တိစင်းရဲ့တိစင်းရဲ့ဆိုတာကကျွန်တော်တရားကြီးတို့သွားစဉ်းစားနေလို့မြတ်စွာဘုရားကဒီအတိစင်းကိုပယ်ဖို့ပေါ့နော်ဟောကြားခဲ့တာအတိချမ်းသာအောင်လို့ဒါကဝိညာဉ်ချမ်းသာလို့ပြောတာပေါ့အဲဒီမှာကျွန်တော်တို့ရဲ့အမြင်ထဲမှာတဲနေနေရတဲ့ယောဂါတွေဖြစ်နေတဲ့အနေစင်းတွေပေါ့နော်ဒီလိုပဲသိခဲ့တာအတိစင်းလို့ကျွန်တော်ညံနေမှာမပေါ်ဘူးဒါတွေရဲ့အခြေခံကအတိစင်းလို့နော်အခြေခံကိုကျွန်တော်တို့ညံ
ဲ့တော့မြတ်စွာဘုရားပြေးတယ်ပေါ့နော်ပညာကမှအသိစင်းရလွတ်တဲ့ပညာပေါ့စင်းရလွတ်တဲ့ဒီလိုပညာရတတ်နေပြီနဲ့လည်းစင်းရနေကြတာပဲလေဘာနဲ့စင်းရလဲကိလေသာတွေနဲ့စင်းရတယ်သူတို့ကြည်မငြိမ်းချမ်းပညာတွေတော့တတ်တယ်အသိစင်းရအဲ့မဲ့ဉာဏ်ထဲမှာအနေစင်းရအသိစင်းရတွေတော့ပေါ်ခြင်းပေါ်ပေမဲ့အသိစင်းရကဉာဏ်ထဲမှာပေါ်လွင်မနေဘူးပေါ့နော်ကျွန်တော်တို့ဉာဏ်ထဲမှာစကားပြောကြည့်လိုက်ရင်အသိစင်းရကိုကျွန်တော်တို့ဉာဏ်ထဲမှာမရောက်မပေါ်လွင်အဲ့တော့မြတ်စွာဘုရားအဓိကဘာသင်ပေးခဲ့တာလို့ဆိုတာသီလသမာဓိပညာဆိုတဲ့ဒီသိက္ခာ၃ရပ်ကိုသင်ပေးခဲ့အတိစင်းရလွတ်အလုံးကအတိစင်းရလွတ်အောင်ကြီးသင်တယ်ဒါမှမဟုတ်ဒေရီဆရာတော်ဖျားကြီးတို့တာသနနဲ့တွေ့တော့ဂျုံတော့မှာဒါနသီလဘာဝနာလုပ်တည်ရအဝိဇ္ဇာပယ်တဲ့လုပ်ငန်းမပါလို့ရှိရင်တော့တာသနနဲ့ဂျုံအောင်မနဲ့ဘူးတဲ့နော်တာသနနဲ့တွေ့တော့ဂျုံတော့မှာဒါနလုပ်လဲအဝိဇ္ဇာပဲဖို့သီလလုပ်လဲအဝိဇ္ဇာပဲဖို့ဘာဝနာတွေပွားများလဲအဝိဇ္ဇာပဲဖို့ပေါ့နော်ဒါတော့ပညာရှိဆရာတော်ရဲ့ဉာဏ်ကြီးတော့ပြောနိုင်တာပေါ့ဆရာတော်ကြီးကျေးဇူးကြောင့်ကျွန်တော်ဒီလိုသိခွင့်ရတယ်မြတ်စွာဘုရားလည်းပညာအဓိကဘုရားလောင်းပေါ့နော်ကျွန်တော်တို့ကံကောင်းတာအဲ့တော့ပညာကိုအဓိကပူဇော်ပေးခဲ့တာအဲကြောင့်မို့လို့လောကမှာနေစဲတွေအတွက်တော့ဗောနော်ပဇံနေရှာကြယောဂဖြစ်နေယောဂတွေကုကြဗောအနေစဲကိုတတ်နိုင်လို့မြဲစူးစမ်းပြီးတော့ဖယ်ရှားကြအဲ့တော့စင်းရဲဆိုတာတော့ကျွန်တော်ဘာလို့စင်းရဲမှအကြောင်းမရှိအကြောင်းကိုမရှာဘဲနဲ့စင်းရဲအကြောင်းကိုမရှာဘူးနော်အဲ့စင်းရဲတာလေးတွေပဲလိုက်ပြီးတော့ဆန်းတောင်လိုက်လိုက်လို့ဘာကြောင့်သူစင်းရဲကြတာတော့ဒီကျွန်တော်တို့တော်နိုင်မရှာနိုင်ဘူးပေါ့အဲ့တော့မြတ်စွာဘုရားကတော့ဒါလည်းခက်ပါတယ်မြတ်စွာဘုရားလေးတင်ချေကဘာတသိန်းဆိုရယ်နည်းနည်းပါရမီဖြည့်ရတရားကိုရှာတွေးဖို့ဆိုဘယ်တော့မှလည်းရှာတွေးလဲဆိုတော့တော့ဗုဒ္ဓဂါတော့လက်ကားသွားတာတော့ပေါ့ဘောရိဝင်နဲ့ရွှေပလင်ကျမ်းမှာဒီတဏလက်သမားကိုဥရန်ကျူးနိုင်အရင်းမြစ်ကိုတွေးဒုက္ခတွေရဲ့အရင်းမြစ်ကိုတွေးတာဒုက္ခတခုရဲ့အရင်းမြစ်ကဘာကြောင့်ဖြစ်တယ်ဆိုတွေးဖို့လွယ်တဲ့ကိစ္စတော့မဟုတ်ဘူးကျွန်တော်တို့တန်ဖို့မထားတတ်လို့ဒုက္ခဘာကြောင့်ဖြစ်တယ်ကျွန်တော်ဘာကြောင့်ဆင်းရဲကျွန်တော်စေမှုတွေနဲ့ကုသလို့ဖြစ်တယ်ခေါင်းခိုက်ရင်ပါရာစီတမောဝယ်တော့ဒါခေါင်းခိုက်ပြောတာဘိုင်းနိုင်လေဆေးဝယ်တော့ဘာလို့လဲတော့မသိဘူးအဲ့အစင်မရှိကျွန်တော်တို့သိတဲ့အသိရနော်လူတွေဘလောက်ပဲပညာတွေတက်တက်လောကီပညာတွေတက်တက်ຢာရုတွေဘလောက်ကြီးကြီးဒီဘက်ကရှူတောင်းနေကြည့်မယ်ဆိုတော့ကုန်းရကုန်းရဆိုင်မှာဈေးဝယ်တောက်တဲ့အစ်စ်သိတယ်ဒီသိပဲဘာလို့အသိစင်းရဲ့အသိစင်းလို့ဆေးမလည်းမသိပါနော်အဲကြောင့်မလို့ဒီမြတ်စွာဘုရား၄သိင်ချင်းနဲ့ကမ္ဘာတသိန်းအာနမေဖြည့်ပြီးတော့ဘောဓိမင်းရွှေပလင်မှာပြဿနာအလုံးရဲ့အရင်အမြစ်ပေါ့နော်ပြဿနာအလုံးဆိုတော့ပြဿနာဆိုတာလောကသမှုရိအနေနဲ့ပြောတာမင်းတို့ပြဿနာဆိုရုပ်နဲ့ရှိနေပြဿနာရှိတယ်မပူနဲ့အဲကျွန်တော်ကရုပ်နဲ့ရှိနေတွေပြဿနာရှိတယ်အဲဒီမဲ့ကျွန်တော်ဉာဏ်ထဲမှာအဲ့လိုမှမပေါ်တာအပြုလို့လဲဒီရုပ်နဲ့နေရကိလေသာအာယုံဖြစ်တဲ့ဥပါဒဏ်ရဲ့အာယုံဒီယုံနဲ့နေရဥပါဒဏ်ရဲ့အာယုံပဲအဲ့တော့ယဟန္တာဖြစ်သွားလဲမြတ်စွာဘုရားပဲဖြစ်ဖြစ်ယဟန္တာပဲဖြစ်ဖြစ်မြတ်စွာဘုရားလည်းဥပါဒဏ်ရဲ့အာယုံဖြစ်ရတယ်ဒါကြောင့်မလို့ဟလာဒေဝရကလိုက်ပြီးမြတ်စွာဘုရားကိုဟလာအသက်ရရှားနေတာပေါ့ဥပါဒဏ်ရဲ့အာယုံပဲမလွတ်ဘူးဒီယုံနဲ့ရှိနေတယ်မလွတ်ဘူးကိလေသာရဲ့အာယုံဖြစ်ကိလေသာတွေဆိုလည်းသဘာဝထဲမှာကျွန်တော်တို့ဘယ်တော့မှရှင်းနိုင်မှာမဟုတ်ဘူး။နော်လောကီမှာကျွန်တော်တို့မြတ်တောင်ကောင်းအောင်မရှင်းနိုင်ဘူး။ရှင်းနေမှာပဲသဘာဝပဲ။သဘာဝထဲမှာအကောင်းဆုဆွတွန်တွဲနေဒီလိုနားလည်ရမှာဖြစ်ပါ့။သိတိမ်မွေးပါစဉ်းစားတဲ့အခါမှာကျွန်တော်တို့ကစဉ်းစားရင်အဲ့လိုရှူထောင်လေးနဲ့စဉ်းစားတတ်လို့အဲ့လိုရှူထောင်ကစဉ်းစားတယ်ဆိုတော့ဗာသိလား။
နတ္တာအတ္တကအဲ့စုတော့နဲ့စဉ်းစားလိုက်ပြင်သူများအတွက်တော့သိကြည့်တာမဟုတ်ကိုကိုကငါပြောတာထင်တယ်တခုပြောလိုက်လို့ချင်းကိုကိုအတ္တကိုဘိုလ်ပြုတ်ပြောစဉ်းစားတာကိုကိုကပဲအတ္တဘိုလ်ပြုတ်ပြောစဉ်းစားလိုက်တာပဲအနတ္တဆိုတာအကုန်လုံးအတွက်စဉ်းစားတာကျေကျေပြတ်မြတ်သူစဉ်းစားရင်စဉ်းစားဖို့မတူဘူးလူတွေကစကားပြောလိုက်ရင်သိသိသာကိုကိုကစန္ဒပြုတ်ပြီးတော့ပဲအမြဲတမ်းစဉ်းစားတယ်ပြောတယ်ဆိုတယ်အတ္တကိုဘိုလ်ပြုတ်လာနတ္တဆိုတာအဲ့လိုမဟုတ်တော့စဉ်းစားရဲဆိုတော့ကြေကြေပြင်းပြင်းစဉ်းစားတယ်သူကစဉ်းစားတဲ့ပုံစံကကွာလာတယ်စကားပြောရင်ကွာလာတယ်မြတ်စွာဘုရားတရားသွန်သင်ဆုံးမမှုတွေလိုက်လာတယ်ဆိုတာကအဲ့လိုတွေဖြစ်ဖို့ရည်ကြီးတယ်ကျွန်တော်ကစဉ်းစားရင်ဒါပေမဲ့ကျွန်တော်ရဲ့စဉ်းစားပုံနဲ့မပြောင်းသေးဘူးဆိုရင်တခုတော့လွဲနေလို့ပေါ့နော်တရားအထုတ်တာတော့ဘုရားအပြစ်တော်ဟောလောက်ကိုယ့်ရဲ့နီလန်းနေကိုယ့်ရဲ့သုံးသပ်မှုတွေလွဲနေလို့ပဲအဲ့တော့ကျွန်တော်တို့ကစဉ်းစားပုံမပြောင်းသေးဘူးကိုယ့်ရဲ့နီလန်းတခုတော့လွဲနေတယ်ကျွန်တော်တို့ရဲ့ကျွန်တော်တို့ပြောင်းလို့ရှိရင်ကျွန်တော်အမှုမဲ့အမှတ်မဲ့လေးတွေနေတတ်တယ်ကျွန်တော်ပြောတဲ့ဟာတွေအလုံးကဒီထဲအဲ့တော့ရုပ်တင်တဲ့နေကိုတကယ်တမ်းမြင်လိုက်စဉ်းစားပုံကအဲ့လိုပြောင်းတယ်ရုပ်တင်တဲ့နေရဲ့သဘောတဘာဝတွေရုပ်တည်နေနေဆိုတဲ့ကအမြင်ကကျဲသွားပြီလေသူတို့ငါတို့ဆိုအမြင်ကကျင်းသွားတယ်ရုပ်တည်နေနေဆိုတော့ပြောလိုက်တာဖြစ်တယ်အမြင်ကျဲသွားတယ်ဘယ်လောက်ကျဲတယ်ကြည့်လိုက်30တဘုံလောက်ကျဲတယ်ရုပ်နေဆိုတဲ့30တဘုံပါသွားပြီပြောတဲ့ကိစ္စ30တဘုံကိစ္စပြောတာကိုယ်အကြောင်းပြောတာမဟုတ်အိမ်အကြောင်းပြောတာမဟုတ်ဘူးနိုင်ငံအကြောင်းပြောတာမဟုတ်ဘူးလူမျိုးအကြောင်းပြောတာမဟုတ်ဘူးပြောတော့ယုံတယ်ပြောတယ်ပြီးတမငါနဲ့သူနဲ့ယဉ်ဖြစ်နေတာမဟုတ်သေးဘူးပေါ့နော်ကျွန်တော်ကစဉ်းစားပုံလေးတွေအဲ့တော့မြတ်စွာဘုရားတင်တာယုံတယ်နေတင်နေတာယုံတယ်နေဆိုအမြင်ကျဲအမြင်ကျဲတာဆိုတော့နားမလဲအကြီးကားဖြတ်သွားကြည့်ဒါယောက်ျားဒါမိန်းမဒါအိမ်ဒါတိုက်ဒါကားဒါကြောက်တယ်အမြင်မကျဲဘူးကျွန်တော်အဲ့လိုတင်နေအမြင်မကျဲဘူးအကြီးကားပေါ်မှာဘာကြီးပဲရောင်ကြီးပဲဆိုအမြင်ကျဲသွားတာအမြင်ကျင်းတာအမြင်ကျဲတာနှလုံးသွင်းလိုက်ပြန်ပြူသွားရင်းနဲ့စားဒီမှာရေးတယ်စိတ်တည်းပြန်ပြူတယ်နားမလဲဘလို့ပြန်ပြူမလဲမသိဘူးဟိုကျွန်တော်ဆုဒီအယောင်လေးကိုယောက်ျားလေးအဲ့အယောင်လေးပဲဆုပြီးတော့ယူလိုက်တယ်ဒီအယောင်မိန်းမဆိုအဲ့အယောင်လေးပဲဆုယူလိုက်တယ်အမြင်ကျင်းတယ်အဲ့အမြင်ကျဲတဲ့ကဘာသိအင်တာနက်တွေဖွင့်ဒါအမြင်ကျဲသွားပြီအင်တာနက်ဖွင့်ကျဲလဲပါဖြစ်လေဘယ်နေရာဘယ်ဒေသဆိုတော့ပထဝီကိုပိုင်းခြားယူတာကဘာမြေပုံကြီးကြည့်လိုက်ဒါဘယ်ဒေသအအရောင်နေယူမြေပုံတော့ကြည့်အရောင်နေယူအဲ့မဲ့ဒါဘယ်ဒေသအမသူကတော့ဘုဒ္ဓရာကြီးရှိတဲ့အမြင်ကျဲတယ်ပေါ့အမကဘာကြီးကိုမြေပုံကိုအကုန်သိလောကကတော့အမြင်ကျဲလို့လို့ပြောမှာပေါ့နော်ကဘာကြီးမြေပုံကြီးကြည့်ဘယ်နေရာဘာဖြစ်နေဘယ်နေရာဘာရှိတယ်ဆိုတာအမြင်သိကျဲတာပဲလောကအမြင်ကျဲပုံကျဲနေပြဘယ်နေရာဘယ်ဒီသန်းလို့ယူလိုက်တာကွက်ချားယူလိုက်တယ်အမြင်ကျင်းတော့ခွဲချလိုက်တယ်ဒါပေမဲ့ကျွန်တော်တို့ဉာဏ်ထဲမှာကအဲ့လိုရှိတော့တယ်အမြင်ကျင်းတယ်အမြင်ကျဲတယ်ဆိုတာသစ္စာဗျာအိယာယုတ်ပဲအိယာအယောင်ပဲသက္ကုကိုကျင်းတဲ့အိယာရှိတရားတာအနတ္တသဘာဝရှိကိုရှိတိုင်းသဘာဝနောက်စိတ်ကြမှာခွဲချပြန်ဒါဘယ်နိုင်ငံဒါဘယ်ဒီသန်းအမြင်ကျင်းတော့သိမ့်ပိတ်လိုက်အတ္တဖြစ်သွားတယ်။ဒါပေမဲ့ကျွန်တော်တို့ဉာဏ်ထဲမှာကအဲ့လိုမထင်ရှားသေးဘူး။မထင်ရှားတဲ့ပြန်ပါလာသေးတယ်သိလား။ဘယ်နိုင်ငံကတော့အဲ့ပုံကျင်းနေကျဲနေတဲ့လာသေးတာ။နောက်ကကိလေသာကနောက်စိတ်တွေမှာထင်ကြီးတာလေးထင်သေးတာလေးနိုင်ငံသိပိနဲ့အမလီသူတို့ကတအားချမ်းသာတဲ့အမလီလာနေတဲ့နောက်စိတ်တွေမှာကျင်းနေကျဲတာလေးရောနိုင်ငံလို့တတ်မှတ်လိုက်တယ်။မြေပုံပေါ်မှာကျင်းနာကြတာလာအောင်ပဲအမလေးဘလို့ချမ်းသာတယ်ဘလို့အဲ့ဒီကလာအောင်ပဲကိလေသာတွေပြောတယ်ဘယ်ဟာပေါက်ဖွားလဲအပြင်ချင်းမျိုးပေါက်ဖွားလာနောက်ဆက်တွေ့ဒါပေမဲ့ကျွန်တော်တို့ဉာဏ်ထဲမှာကအဲ့လိုတွေပြောနေရတာကိုကိုယ်ကိုဘုဒ္ဓရာသိမြင်ရတဲ့အမြင်ကျဲတယ်ပေါ့နော်လောကအနေနဲ့ကတော့ဒီလိုပဲတွေးကြတာပဲဒီလိုပဲစဉ်းစားတာအော်ဘုဒ္ဓရာတွေသိကောင်းတာများတာအမြင်ကျဲတယ်အဲ့လိုတော့သင်ကြတာကျွန်တော်တို့မှာဒါမှမဟုတ်နေစင်းတော့သိနိုင်တယ်နေစင်းသိနိုင်တ
ติเสียก็ไม่ติไปเต็มมวยโลกะหลุดออกบุตุธะฤาญาณเนี่ยขึ้นน่ะบ่ได้แม้อติอ่ะเสียแล้วอเมียอาจารย์น้อหึไอ้หลุขึ้นအဲ့ဒါဘယ်ပုံမှာမလုပ်တာ။အီးဟာသက္ကုဝဉ္ဇဉ်နဲ့သိတယ်။အယောင်ရှစ်စိတ်ပြီးနောက်စိတ်မှာတတိကလိုက်တာအမြဲကျဲသွားတာ။ရုပ်နံလို့သိရတယ်30ပုံကျဲသွားတာ။ရုပ်နံလို့သိတာကအမြင်ကျဲတယ်လို့စိတ်ထဲမှာမပေါ်ရုပ်နံလို့သိအမြင်သားကျဲ။ဟမ်။ဒါဆိုပြအမြင်ကျဲတာကိုရုပ်နံတစ်ခုနဲ့သင်ပေးလိုက်တယ်။ဒါပေမဲ့ကျွန်တော်တို့စိတ်ထဲမှာဒါကိုအမြင်ကျဲတယ်လို့မသိဘူး။ဒီတော့လည်းပြောတာဒါလေးပြောတာပဲကဘာဘာမှတန်းပေါင်း6000 9000ရှိရတယ်ကိစ္စမရှိအဲ6000 9000အရင်အတွက်ကအမြင်ကျင်းတယ်ဒါပေမဲ့6000 9000သိရင်ကျွန်တော်အာဒီကောင်ဘုဒ္ဓတာတော်တော်များတယ်အမြင်ကျဲတယ်အဲ6000 9000ဘာလို့မြင်ကျန်တဲ့သာတိတွေ6မျိုးပဲလုပ်တယ်မြင်ကျန်တဲ့သာတိတွေမှာပဲမြင်တာအကြောင်းကျိုးကြားတာအကြောင်းကျိုးနဲ့နဲ့သာတာထိတာတွေ့တာအကြောင်းကျိုးအဲ့ဒါမှသုံးသက်တယ်တဘာတော်မဟုတ်ဘူးဒါပဲရှိအဲ့မှာမြင်ကျဲသွားအလုံးကိုသူကညံရဲ့သွားဝင်သွားနေရအဲ့လိုစဉ်းစားရမယ်လို့ကျွန်တော်တို့တရားဆိုတာအဲ့လိုလို့မသိရတရားကြီးကိုအားကျွန်တော်တို့ကဟိုတင်းကျပ်အခက်ကြီးလို့လုံးပြီးတော့တိုးနေရညံထဲမှာရှင်းရှင်းလင်းလင်းတရားဆိုတာဒီလိုသဘောဆိုမပေါ်လွင်ဒီလိုရှုတော့ကနေနှလုံးသွင်းရမှာအတ္တနဲ့အနတ္တအဓိကအခြေခံကကျွန်တော်အတ္တတွေနဲ့လာတော့တရားဝင်တော့အတ္တတွေနဲ့ဝင်နေတော့ပူခက်အနတ္တအမြင်လေးနဲ့ဝင်လာလို့ရှိရင်အချိန်ရှိလာလို့ရှိရင်တရားစံကိုနှလုံးသွင်းရတယ်သိသွားပြီဘယ်လမ်းကြောင်းကိုဘယ်လိုလိုက်ရမလဲဘယ်လိုနှလုံးသွင်းရဉာဏ်နဲ့လွယ်သွားတယ်အဲ့ဒါထိကြည့်ထိလို့ရှိရင်မဟာရပြောတာပူရာအေးတာပဲရှိရဲ့ဉာဏ်ကအကုန်လုံးကလက်ထိုင်လည်းမရှိဘူးတိုင်လည်းမရှိဘူးကားလည်းမရှိဘူးအဲ့မှာအမြင်ကျဲသွားတယ်ဉာဏ်စိတ်နဲ့မြင်အယောင်ကြီးပဲသိလားအဲ့နဲ့ကြိုင်ရအတန်းကြီးပဲအဲ့လိုရအောင်သွားအဲ့လိုပညာအပြားဖြင့်သိအဲ့လိုဒီဘုရားထုတ်ဖောက်ဖို့လို့သက္ကဥဒ္ဒပါရီစေစိတ်ပြီးနောက်စိတ်မှာသတိလိုက်ဖို့လို့သတိလိုက်ပြီးတတ္တရတခုမြင်အောင်ကြည့်ပြီးတော့သတိတံစင်နဲ့ဉာဏ်တခုဖောက်သွားဖို့လို့လေသက္ကဥဒ္ဒပါရီဉာဏ်နဲ့ဥဒ္ဒပါရီဖောက်တာပညာဥဒ္ဒပါရီဆိုဖြစ်မှာအဲ့မဲ့ကျွန်တော်တို့ရဲ့သွားတဲ့လမ်းကြောင်းကအတ္တနဲ့သွားနေလို့အမြင်ကျင်းအတ္တနဲ့ကြစာရိဘောဂါဟကိုက်တယ်ဒီကအဲကဲတော့ဒီစာရိနဲ့ပဲကျွန်တော်လုံးချလိုက်ခဲ့ရတယ်စာကိုပြောပြောနေမဟုတ်ဘူးအဲလိုကစင်တိုင်းအစင်တိုင်းဖြတ်တန်းသွားရတာသူစင်တဲ့သူဖြတ်တန်းရမှန်းဒုထောက်ကုန်လို့ရှိရင်ဒုက္ခကိုလည်းလွတ်ချခဲ့ရအောင်လက်စွာပြအများကြီးတင်ခဲ့ဖောင်းတဲ့ကုလည်းဖောင်းလက်ဆွန့်ခဲ့ရမယ်နော်ဖောင်းလက်ဆွန့်ခဲ့ရတာသတိသတိစနောသတိလည်းသုံးခဲ့လာတယ်သတိဆိုမက်ကင်ဖောင်းနော်ကျွန်တော်တို့ကအဲ့တော့ကျွန်တော်တို့ဉာဏ်ထဲမှာကမပေါ်လွင်ဘူးတရားကနှလုံးသွင်းတဲ့အခါမှာဘာလို့ပေါ်လွင်မနေတာလဲဆိုဒီသတိသိစိတ်နဲ့သိသတိဉာဏ်ဖြစ်အောင်ဒီမပေါ်နိုင်ဘူးဝလုံးတစ်ခုပုံကူအောင်မပေါ်နိုင်နှလုံးသွင်းမှုတအားအားနေတယ်တရားမခဲ့ဘူးဒါပဲရှိတာသိစိတ်ပြီးနောက်စိတ်မှာသတိနေရင်လည်းဒီတည်းတည်းသူတွေကိုနှလုံးသွင်းနေဉာဏ်မှာပေါ်လွင်ထင်ရှားလာသတိကြောင့်ဉာဏ်မှာပေါ်လွင်ထင်ရှားလာအဲဉာဏ်မှာပေါ်လွင်ထင်ရှားကြီးလိုက်အယောင်လို့သတ်သူပေါ်လာလေကြီးလိုက်တာအယောင်တွေပဲဉာဏ်ထဲမှာပေါ်လာမှာပေါ့သူကဉာဏ်ထဲမှာကြည့်ရင်အယောင်လို့မပေါ်ဘူးဖြစ်ဒါတွေတိုက်သေးဒါတွေပဲဆွဲအတန်တစ်ခုကြာထွတ်ထွတ်ဆိုဆိုင်ကြီးဖြစ်ပြီးသားဖြစ်ကိုယ့်ရဲ့နှလုံးသွင်းတာအဲ့လောင်နေတာအဲ့တောင်တော့ဘရောမှာအမြင်ကျဲမှာပေါ့ကျွန်တော်နေရာထိုင်တာကလှုပ်တာလှုပ်တာလို့မသိလို့ကာစီတာလှုပ်တာလမ်းကျမ်းနဲ့ဖြစ်နေတယ်အဲ့တောင်တော့ဘလို့မတရားရမှာပေါ့အဲ့တော့လှုပ်တာလှုပ်တာလို့သိသွားလို့ရှိရင်ခါဟလက်အမြင်ကျဲလာမှာကျွန်တော်စာရီဖတ်တယ်အဲ့စာရီဖတ်လေနောက်သက်စင်ရရောမှာစာဖတ်တော့သိတာမှန်တယ်ဒါပေမဲ့အဲ့စာဖတ်တာမြင်တာအဲ့သလုံးလို့သိနေတာကခါကိုက်တယ်မင်းကအကြောင်းလို့မသိတော့စာရိသိတာအဲ့စာရိသိတာမြင်လိုက်တာကားဖြစ်နေမြင်လိုက်တာလမ်းဖြစ်နေမြင်လိုက်တာသစ်ပင်ဖြစ်နေမြင်လိုက်တာတိုက်တွေကြားတွေယောက်ျားမင်းမဖြစ်တာနဲ့မထူးမြင်လိုက်ရင်ကာယခဝေးတွေမကဘူးစာရိပါသိနေအဲ့ဒါပြဿနာအကြီးဆုံးဖြစ်နေဒါကြီးကကြောက်ဘူးကတအားခက်တယ်အခ
က်ဆုံးတာဒါကြောင့်မလို့ကိုယ်ပိုင်နှလုံးသွင်းရမယ့်အချိန်များလိုလားကိုယ်ပါလို့လဲကြည့်ရဘာထောက်ပံ့လဲဘာအဓိကလဲအာယုံကထောက်ပံ့စိတ်ကအဓိကစားရစ်ဆိုအထောက်ပံ့ကိုယ်ရဲ့နှလုံးသွင်းဖို့အဓိကနှလုံးသွင်းတတ်ဖို့သူစားလို့တော့အဓိကထားပြန်တယ်အဲ့တော့စာဖြစ်နေမှာတော့ဂါးကြိုက်တော့စားလုံးကြီးချစာကိုကြားရင်အတန်လုံးမသိတော့ဘူးဘိုက်ဘုတ်ပေါ်မှာစားလုံးကြီးချစာတော့အယောင်စင်လို့မသိတော့အဲ့ဒါသွားတော့ဆရာဘာပြုတ်တော့မြင်လိုက်ရင်ရေးဖြစ်တာထုတ်ထုတ်ထုတ်စံကြယ်ပြန်ဖြစ်တာကားပေါင်းမြင်လိုက်ရင်လမ်းပြန်ဖြစ်တာဘာထူးလဲဒုံရင်ဒုံရင်အမြင်မကျေပြန်ဘူးနော်အဲကြောင့်မလို့မိမိနှလုံးသွင်းတဲ့အခါမှာဘာတွေလိုအပ်လဲသေးသေးဝင်နောက်ဆိုင်မှာတတိလိုက်ပါပဲဒီအစွဲတွေပြုတ်တယ်ဒီအစွဲကမြတ်စွာဘုရားတပ်ပညုတ္တဉာဏ်ကြီးနဲ့ဟောရိပင်နဲ့ရွှေပင်ကျမှာဥရန်ကျူးလိုက်တယ်သိလွယ်တယ်ဟုတ်အပြင်မှာလဲဒီနေရာလေးကိုသူကျွန်တော်သိခွင့်ရဒါအဓိကဒီနေရာရောက်ဖို့ဒီနေရာမှာများများနှလုံးသွင်းနိုင်ပြီကိုယ်တည်းဆွဲလမ်းမှုတွေပြုတ်တယ်အဲ့ဒါအဲ့လိုများများနှလုံးသွင်းနိုင်မှာဘာရရည်များနေလဲရှင်နေများနေသမารိတီကိုလိုတယ်ကိုယ်စိတ်ထဲမှာသမာရိတီမှာဒီနေရာလေးမှာကျွန်တော်ကြာကြာနေနိုင်မှာဖြစ်ဖြစ်စိတ်တည်းခက်ထက်ကျန်းနေဝင်းမြောက်မလွယ်ဘူးမဟုတ်တဲ့နေရာမှာကျဆန်းအမြတ်စွာဘုရားကိုယ်တိုင်ဟောခဲ့စိတ်တည်းမရင်ကျေးဘူးတော့ဒါမကောင်းတဲ့နေရာမှာပဲကျဆန်းအဲ့တော့ဒီစိတ်ကိုကျွန်တော်ဘာနဲ့ပဲထင်ကြောင်းဝရိယနဲ့ပဲထင်ကြောင်းရတယ်ဖြစ်အလုံးမရှိဝိရိယအလုပ်တခုပဲမြတ်စွာဘုရားအိချလမ်းညွန်ခဲ့။အဲဒီမှာကျွန်တော်ကဝိရိယတွန့်တုအတားပြုမရှိဘူး။ပြင်းစွာလုံးနာဝိရိယရှိသည်ဖြစ်ပြီးတော့ပြင်းစွာတော့မဖြစ်ဘူးဖြစ်နေ။နော်။အဲ့တော့လုံးနာဝိရိယကိုအားနေ။ကျွန်တော်အားနေချက်ကိုကျင်းလုံးနာဝိရိယမရှိရ။လုံးနာဝိရိယမရှိရဆိုရင်ဆိုင်ရဲပြတ်တယ်။ရင်ဆိုင်ရဲဟုမဟုတ်တာရင်ဆိုင်ရဲဆန့်ကျင်ရဲလုံလောက်ရည်တရားလေးထိုင်နေတဲ့နာရနဲ့ပြင်းခြင်းဟိုပြင်းလေးပြင်းခြင်းတရားရင်မဆိုင်ရဲတော့ဝိရိယမရှိတော့လိုလိုက်တယ်ကိုကိုကိုစိတ်ကိုလိုလိုက်တယ်အဲ့တော့ငါမပြင်းဘူးမရရအဲ့စိတ်မျိုးလိုချင်တယ်ဆန့်ကျင်မဲ့တရားတွေနဲ့တွင်ရင်ဆိုင်ရဲတဲ့ဟာရုန်းကန်ရဲတဲ့ဟာအဲ့ဒါဝိရိယအားလုံးလိုဒါပဲလိုတာဉာဏ်တွေကဘာမှခက်တာတရားအထုတ်တယ်ဆိုဒါပဲလိုကိလေသာအဲ့ဒါပါကိလေသာကိလေသာကိုဘာနဲ့ယုံတာဝရိယနဲ့ယုံတာဓမ္မသောတရားထိုင်တဲ့သတိအတွက်လုပ်တာအဲ့လိုများယုံလို့ရှိရင်ဘယ်ကိလေသာလဲယုံနိုင်တာဝရိယဒီဝရိယအစွမ်းနဲ့နောက်ဟောမယုံနိုင်ယုံမှုလည်းမကြိုးစားဘူးအဲ့လိုကြိုးစားကောင်းမှကိုမယုံမှမယုံဘူးလားလောကလောကမှာမယုံနဲ့ပွင့်မယုံတဲ့ပွင့်ဆရာနာမှာဘလောက်ပဲနေနေတရားတွေဆရာနာမှာနေတယ်တရားတွေလည်းမသိဘူးပညာသိသိအဲ့မတရားအထုတ်ပါလို့ပြောရင်ထုတ်လောကကုသိုလ်တော့လုံးလို့ရတယ်လူမှုကုသိုလ်နဲ့လုံးဒါပေမဲ့တကယ်ယောဂဖြစ်လို့ရင်ဆိုင်နေတဲ့အချိန်ဆရာဘလောက်မှမလုံးလို့မရတော့မလုံးမှမလုံးခဲ့ကိုယ်ကမယုံနဲ့နော်ဆရာလည်းမှားယုံပြီးဘာမှပဋ္ဌာန်းအဲ့တော့တကယ်ယုံကိုကိုတိုင်းတကယ်ယုံခဲ့မှလောကမှာအခက်ခဲနဲ့တုံ့ယုံတတ်မယုံလို့ရှိရင်မယုံတတ်နော်ဒါကြောင့်မလို့အတ္တပိမြတ်သစ္စာပြန်မှာသတိပဋ္ဌာန်သုံးဟောခဲ့ပြင်းစွာလုံလောက်ဝိရိယရှိစီဖြစ်၍ဒီဝိရိယနဲ့ပဲကိလေသာယုံတာပထမဆုံးဒီဝိရိယဆိုတော့တမာရီဖြစ်လာတတ်တာသွားတမာရီအားရှိတော့တမာရီနဲ့ယုံလို့ရဝိရိယကအမလို့တော့ဘယ်မှာပိုင်းမှာအရောဝရိယလိုတယ်ဒီသမာဓိတစ်ခုဖြစ်ဖို့သမာဓိတော့စိတ်အင်ရစိတ်အားရှိကြွက်သားတွေအားရှိဖို့ဝိမရတယ်ဘယ်တော့မှတော့အားမရှိတော့ဝိမဝိတ္တိလေးကျင်အားရှိလားပစ္စည်းတွေလောလောကူမနိုင်မပင်ပန်းတော့မစင်းရတော့အားမရှိတော့ပစ္စည်းတွေပိုင်းမားတယ်ပင်ပန်းအားရှိနိုင်တဲ့အချိန်မှာပစ္စည်းတွေပိုင်းမားတယ်မပင်ပန်းတော့ပေါ့ပေါ့ပါပါတက်တက်အဲ့တိုင်းပဲသမာဓိရှိလာတဲ့အခါမှာကိလေသာကိုယုံရတဲ့အခါမှာပေါ့ပေါ့ပါပါဖြစ်အပင်မန်းတော့နော်အဲ့လိုဖြစ်တယ်ဒီကိလေသာတွေဆိုတာကိလေသာကနေရာတွေကရှိတယ်ဒီ
နော်ကိုယ်စိတ်ကိုမဆန်းစစ်ဘူးအဲ့တော့စကားပြောတာကစကားပြောမှာကတချို့ကြောက်နေကိလေသာအဲ့ကိလေသာမှာဝိရိယနဲ့မယုံဘူးကျွန်တော်တို့မြတ်စွာဘုရားတရားမဂ္ဂင်၈ပါးလို့ဟောတယ်မဂ္ဂင်၈ပါးဆိုတာတရားခိုင်းနေတဲ့စကားမပြောဘူးမပြောရင်တော့ဒီမဂ္ဂင်၅ပါးပေါ့တိဝိရိယတမာတိတမာသင်္ကပ္ပတမာဒိဋ္ဌိပေါ့ဒါပေမဲ့ကျွန်တော်တို့ကဒါကိုကျွန်တော်တို့တရားအထုပြီး apply ဖြစ်ရတော့သီလမဂ္ဂင်ဝင်းကိုဝင်ဒီသီလမဂ္ဂင်ထဲမှာအလွယ်ဆုံးကတော့သမ္မဝါစာစကားပြောတယ်တို့တရားအထုတာဘယ်လောက်ဒီသမ္မဝါစာလုတ်တာကကိုတရားကိုစစ်တာစကားပြောအဲ့ဒီစကားပြောတဲ့အခါကျွန်တော်တို့နောက်ကနေတတိနဲ့အသိရှိရတမာဒိဋ္ဌိတတိနဲ့တတိရှင်အဲ့ဒီတတိနဲ့အတိနဲ့ကျွန်တော်တမ္မဝါစာလောက်တာတမ္မဝါစာမဖြစ်တော့ကြာကိုတရားကိုစစ်အဲ့တော့ဒါကျင့်နေတာတမ္မဝါစာလုံရင်းနဲ့တမ္မတတိတမ္မတမာတိတမ္မတေဒီတမ္မဝါယမတမ္မသင်္ကပ္ပတမ္မဒိဋ္ဌိအမြဲစင်နေတယ်ကိုပြောလိုက်တာတရားအထုတ်တယ်စကားပြောတာမဟုတ်တရားအထုတ်တယ်ဒါမှမဟုတ်လူရဲ့စကားပြောတာတဲ့ကျွန်တော်ကမက်ကင်ကြီးနော်ကကိုကိုကိုမက်ကင်ကြီးလို့မသိဘူးတရားကြီးလို့မသိဘူးအဲ့တော့မကောင်းတာပြောတော့မိစ္ဆာမက်ကင်မက်ကပစ္စည်းရောပထမပဲရရောက်ပထမရောက်တာမက်ကပစ္စည်းရောမက်ကဆိုကောင်းတာလဲမက်ကလမ်းပဲမကောင်းတာလဲလမ်းပဲမိစ္ဆာမက်ကင်တမ္မာမက်ကင်နော်ဒါပေမဲ့ကျွန်တော်တို့ဉာဏ်ထဲမှာကိုကိုကိုမက်ကင်ကြီးလို့မသိဘူးအဲ့တော့စကားပြောတာများဟလာဒီတော့မက်ကင်လေးကျင့်တယ်ဘယ်လိုလဲတရားလေးကျင့်တယ်နော်တရားလေးကျင့်တယ်လို့မသိစကားပြောတဲ့အခါမှာကျွန်တော်လက်ကတမာဒိဋ္ဌိအမြင်တခုတမာသတိတွေဒီပေါ်မှာဝိရိယတွေထားတယ်အားနဲ့ထုတ်ရတယ်ဝါယမကြီးဆိုင်ခုစကားပြောကြည့်ပါဘာလို့စကားပြောတာလူတွေပြောနေစကားထင်တယ်ဘာလို့စကားမဟုတ်အားလုံးကတရားကြီးယုံနေမှန်တယ်တရားကိုစကားပြောလေယုံနေမှာကြားလေယုံနေမှာအခုပြောလေယုံနေမှာပြောလေပြောကျင်တဲ့စိတ်ကလှုပ်တဲ့ယုံတွေပါဇက်တွေလှုပ်ပြီးအတန်တွေထွက်ယုံနေတယ်အဲ့မှာကျွန်တော်တို့စကားပြောရင်ဒီလိုပြောရင်ရုပ်နယ်လို့မထင်ဘူး။ဘာလို့လဲဆိုတော့ရုပ်နယ်ကကိုယ်ဉာဏ်ထဲမှာပေါ်လွင်မနေဘူး။ပေါ်လွင်အောင်လည်းနှလုံးမှာမသွင်းဘူး။သိစိတ်ပြီးနောက်စိတ်မှာကတ်။ကိုယ်စကားပြောတာကိုယ့်ကိုနှလုံးသွင်းကြည့်ပါ။ဒါစကားပြောတာလည်းရုပ်နယ်ပေါ်တာလား။တရားဒီနေရာရှိတယ်။အဲ့မှာကျွန်တော်တို့ဉာဏ်ထဲမှာအမထပဲလောက်တတ်တယ်။ထိုင်ပြီးတော့ငြိမ်ငြိမ်ကြီးနဲ့ကြာကြာကြီးထိုင်နေတယ်ဆိုတရားထင်။ရုပ်နယ်မှာမဟုတ်ဘူး။ရုပ်နယ်စကားပြောလည်းရုပ်နယ်။သိစိတ်ကိုနောက်စိတ်နဲ့ကတ်တဲ့လေးချက်။အဲ့ဒါမှပေါ့။အဲ့လေးကျင်တယ်မှာများတယ်နေစဉ်ပြောတယ်မပြောတဲ့ချိန်ရှိပါအဲ့တော့မောဟနဲ့ပဲပြောနေကြတာပေါ့ကိုပြောတာကောင်းတာတွေလဲပါစို့မကောင်းတာတွေလဲပါနေတယ်အဲကြောင့်မလို့တရားလို့အထုတ်တယ်ဆိုအဝေးမဟုတ်ပါဘူးတရားပြောရင်ကိုစကားပြောတာကတရားလို့ဝင်းလေးထွက်လေမှလည်းရုပ်တည်တယ်နေပဲစကားပြောလည်းရုပ်တည်တယ်နေပဲအဲ့ဝင်းလေးထွက်လေနဲ့စကားပြောနေတူအောင်မလုပ်တတ်ဘူးเนี่ยแม่มาบอลนึงบาจิจิยุบหน่อยก็บอลอ่ะนะแต่จำรู้ซิสิบีน้องใสมาตริติทองหมดอ่ะหลูยิ้มเลยสุบิอะล่ะญาติสาวเนี่ยแหละตริปริแต่จองได้ตอนแลนพอจักแกบาเลยเราก็เลยดียอกอลงใสปัวเนี่ยอัธุจักมาขึ้นไปนะอัธุจักมาจําได้ชิงมาวินนี่ถั่วเลยตริวิ